COVID-19 ဆိုင်ခေါ်မှုများနဲ့ပတ်သက်ပြီးပြည်သူတွေနဲ့မြန်မြန်ဆန်ဆန်ထိထိရောက်ရောက်ဆက်သွယ်နိုင်ဖို့အတွက်နိုင်ငံတော်၏တာဝန်ခံပုဂ္ဂိုလ်ထွန်းစန်းစုကြည်က Facebook ကိုစတင်အသုံးပြုကြောင်းသိရပါတယ်။နိုင်ငံတော်၏တာဝန်ခံပုဂ္ဂိုလ်ထွန်းစန်းစုကြည်က Facebook အကောင့်မှာ Facebook ကိုသုံးဖို့ဆန္ဒလုံးဝမရှိခဲ့ပါ။ဒီအချိန်မှာတော့ COVID-19 ဆိုင်ခေါ်မှုတွေနဲ့ပတ်သက်ပြီးပြည်သူတွေနဲ့မြန်မြန်ဆန်ဆန်ထိထိရောက်ရောက်ဆက်သွယ်နိုင်ဖို့တောင်းလိုက်ပါတယ်လို့ရေးသားထားပါတယ်။ နိုင်ငံတော်၏တာဝန်ခံပုဂ္ဂိုလ်ရဲ့ Facebook အသုံးပြုမှုအပေါ်